င်္ဂလာပါရှင်။ဩဂတ်စ်လ13ရက်အင်္ဂါနေ့ရွှေရံခွဲရန်ကုန်တခွင်သတင်းစုံလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥစားတင်ဆက်မဲ့သတင်းကတော့အပြည်ပြည်ဆိုင်ရာလူငယ်များနေအထင်အမှတ်စာအုပ်ပြပွဲနဲ့ညစံအစီအစဉ်ကျင်းပတဲ့သတင်း။ကြံကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနရန်ကုန်အနောက်ပိုင်းခရိုင်ကြောက်တရားမြို့နယ်ပညာအလင်းခင်မီစာကြည့်လိုက်တွင်ဩဂတ်စ်လ12ရက်နေ့နဲ့10နာရီကအပြည်ပြည်ဆိုင်ရာလူငယ်များနေ International Youth Day အထင်အမှတ်စာအုပ်ပြပွဲနှင့်ညဏ်စံအစီအစဉ်များကျင်းပကြောင်းသိရပါသည်။အဆိုပါညဏ်စံအစီအစဉ်သို့စာပေချစ်သူများနှင့်ကျောင်းသားကျောင်းသူများကစိတ်ပါဝင်စားစွာလာရောက်ဖြည့်ဆို့ကြရာအဖြစ်မှန်သူများအားမေတ္တာလက်ဆောင်များအဖြစ်တိုင်ကပ်နာဤပေတံပတ်စံအိတ်ဘေးလွယ်အိတ်ဖုံးမီတစ်ထောင်လို့ကိုပေးရကြတယ်လို့သိရပါသည်ရှင်။ဒီသတင်းကိုတော့ခိုင်သစင်ကပေးပို့လာတာပါ။ဆလတ်တင်ဆက်မဲ့သတင်းကတော့နွေရာသီရင်ကျေးလိမ်မှာတင်တဲ့တွင်ဆွေရရှိခဲ့ကြတဲ့ကျောင်းသားကျောင်းသူများအားစုများပေးရတဲ့သတင်း။ရန်ကုန်တိုင်းဒေသကြီးထန်းတပင်မြို့နယ်အမှတ်3ရပ်ကွက်ရှိလွမ်းစေရီဖရာကြီးကျောင်းတိုင်းတွင်နေရသည့်ရေကြီးလိမ်မှတင်တန်းကိုစက်ထမအကြိမ်မြောက်ဖွင့်လှစ်ခဲ့ပြီးဩဂတ်စ်လ12ရက်နေ့ပိုင်းကတင်တန်းတွင်ဆွေရရှိခဲ့ကြတဲ့ကျောင်းသားကျောင်းသူများအားစုချင်းမြို့မွဲကိုအဆိုပါကျောင်းတိုင်းကျင်းပကျင်းပတယ်လို့သိရပါတယ်။အခမ်းအနားတွင်ဆွေရရှိခဲ့ကြတဲ့ကျောင်းသားကျောင်းသူများအားလွမ်းစေရီဖရာကြီးကျောင်းတိုင်းဦးစီးပဌာနာနိုင်ကဆရာတော်ဗဒန်နာအိတော်ဘာသာမှာစုများသည်သည်ပေးရခြင်းမြင်ပါတယ်။ရရသည်ရင်ကျေးလိမ်မှာအခြေခံအဆင်ပထမအဆင်ဒုတိယအဆင်နဲ့တတိယအဆင်သင်တန်းများတို့ကျောင်းသားအကြောင်းသူတရားကျော်တယောက်သင်ကြားခဲ့တယ်လို့သိရပါရရှင်။ဒီသတင်းကိုတော့ဇင်မင်းထိုက်ကပေးပို့ထားပဲဖြစ်ပါတယ်။ထမန်တင်ဆက်မဲ့သတင်းကတော့ရန်ကုန်နောက်ပိုင်းခရိုင်တွင်သတင်းရေးသားနေသင်တန်းနေ့မြင့်ဆောင်2024ဖွင့်လှစ်တဲ့သတင်းရန်ကုန်တိုင်းဒေသကြီးရန်ကုန်နောက်ပိုင်းခရိုင်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနလူမှုအခြေပြုဗဟိုဌာနဗဟန်းတွင်ဩဂတ်စ်လ12ရက်နေ့နဲ့10နာရီကသတင်းရေးသားနည်းတင်တဲ့အမှတ်စဉ်နှစ်မြင့်ဆောင်2024ကိုဖွင့်လှစ်ကြောင်းသိရပါသည်။ရှေးဦးစွာခရိုင်ပြန်ဆက်လက်ထောက်ညွှန်ကြားရေးမှူးဒေါက်အေးအေးခိုင်ကတင်တဲ့ဖွင့်အမှာစကားပြောကြားပါသည်။အဲ့ဒီနောက်တင်တဲ့နည်းပြဖြစ်တဲ့ဆရာဝန်တွေပသိန်းကတင်ကြားပေးမယ့်ဘာသာရပ်များနဲ့ပတ်သက်လို့ရှင်းလင်းပြောကြားပါသည်။တင်နန်းသူရန်ကုန်နောက်ပိုင်းခရိုင်အတွင်းရှိရုံများမှာတင်နန်းသားတင်နန်းသူ24ဦးတယောက်လျက်ရှိပြီးတင်နန်းကာလမှာဩဂတ်စ်လ12ရက်မှ16ရက်ထိဖြစ်ကြောင်းသိရှိရပါတယ်ရှင်။ဒီသတင်းကိုတော့ကြည်စီတော်ကပေးပို့လာတာပါ။နောက်ထပ်တင်ဆက်မယ့်သတင်းကတော့တကုံမြို့သည်ရှိပိုင်းမြို့နယ်ပုတ်ကလပ်ဖွဲစာဖဝိုင်းပြုလုပ်တဲ့သတင်းတကုံမြို့သည်ရှိပိုင်းမြို့နယ်စာအုပ်ဆောင်ချင်းမြန်တို့သူများအသင်းပုတ်ကလပ်ဖဝိုင်းများနဲ့စာဖဝိုင်းကိုဩဂတ်စ်လ12ရက်နေ့နဲ့10နာရီကပြန်ကြိုင်းနေပြီးသူဆက်ဆံရေးဦးစီးဌာနလူမှုအခြေပြုဗဟိုဌာနတွင်ပြုလုပ်ကြောင်းသိရပါသည်။ရှေးဦးစွာမြို့နယ်ပြန်ဆက်ဦးစီးရာရှိဒေါ်အေးမြစုကစာဖဝိုင်းပြုလုပ်ခြင်းဤဝဲချက်များကိုရှင်းလင်းပြကြပါသည်။ဆက်လက်ပြီးစာဖဝိုင်းသို့တက်ရောက်လာကြတဲ့မြို့နယ်အစအုပ်ဆောင်ချင်းမြတ်သူများအသင်းပုဂ္ဂလအဖွဲ့များကလူမှုသိပ္ပံချက်အတွင်းကမှကျန်းမာရေးအတွက်ဤကောင်တစ်မျိုးကောင်းစင်ပါအကြောင်းအရာများကိုဆွေးနွေးဖလှယ်ကြရလို့သိရပါသည်။ဒီသတင်းကိုတော့အင်းမြစုကပေးပို့ထားပဲဖြစ်ပါရဲ့ရှင်။နောက်ထပ်တင်ဆက်မယ့်သတင်းကတော့မော်ဘီတွင်တစ်တော်ဥပဒေအကြောင်းအသိပညာပေးတော်လျှော်ပြုလုပ်တဲ့သတင်း။ရန်ကုန်တိုင်းဒေသကြီးမော်ဘီမြို့နယ်တွင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်တစ်တော်ဦးစီးဌာနတို့ပူးပေါင်းပြီးတစ်တော်ဥပဒေအကြောင်းအသိပညာပေးတော်လျှော်ဆွေးနွေးပွဲကိုဩဂတ်စ်လ12ရက်နေ့နဲ့17နာရီကလူမှုအခြေပြုဗဟိုဌာန Community Center ခန်းမတွင်ပြုလုပ်ကြောင်းသိရပါသည်။ဆွေးနွေးပွဲတွင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနဒုတိယဦးစီးမှုဒေါ်လာလာထွေနဲ့တတော်ဦးစီးဌာနတောအုပ်ကြီးဦးစွန်ရဲကျော်တို့ကမိုးရသည်တွင်တစ်ပင်စိုက်ပျိုးရခြင်းရဲ့အရွယ်ချက်နဲ့တတော်ဦးရီအကြောင်းကိုအကြေတဝင့်ဆွေးနွေးကြတယ်လို့သိရပါတယ်ရှင်။ဒီသတင်းကိုတော့ဝင်းစော်ကပေးပို့လာတာပါ။ရွှေရံခွဲရဲ့ရန်ကုန်တခွင်သတင်းစုံလေးကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်။ကြည့်ရှုပါပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်။